မင်္ဂလာပါမြန်မာတီချက်ကတီချက်2ဖြစ်ပါတယ်ဒီနေ့ Grammar Friends 2ရဲ့ Unit 8ကိုဆက်ပါမယ် Grammar Friends 2 Unit 8က everyday အကြောင်းပြောမယ်ပေါ့နော် page က40ပါ turn to page 40 present simple အကြောင်းကိုဆက်ပြီးတော့လေ့လာမယ် present simple ဆိုတာနေ့စဉ်လုပ်တဲ့အလုပ်တွေပုံမှန်လုပ်တဲ့အလုပ်တွေပေါ့နော်အမြဲလုပ်တာတွေအဲ့ဒါဆိုရင် present simple နဲ့ပြောတယ် present simple ဆိုတာ he goes she goes he does she does နော်အဲ့လိုမျိုးသုံးတယ် I ဆိုရင်တော့ I go they go you go we go နော်အဲ့လိုမျိုးသုံးမယ်ဟာကြည့်အောင်နေ့စဉ်လုပ်တဲ့အလုပ်တွေ everyday activities တွေကိုပြောတဲ့အခါတွေမှာ present simple ကိုသုံးပြီးတော့ပြောရတယ်ဒီမှာဆိုရင် look at Jamie Jamie ဆိုတာဒီကောင်လေးကိုပြောတာ Jamie ကမနက်ဆိုရင်အိယာထားတယ်6နာရီမှာထားတယ်အမြဲတမ်းထားတာမလို့ present simple ကိုသုံးမယ် Jamie ကတယောက်တည်းမလို့ get မှာ s ထည့်ရတယ် gets Jamie gets up at 6 o'clock အချိန်ရဲ့ရှိမှာ at လေးသုံးတယ် Jamie gets up at 6 o'clock မနက်စာစားတယ်နေ့တိုင်းစားတာမလို့ဆရာမတို့က present simple ကိုသုံးမယ် he ဖြစ်တဲ့အတွက်ကြောင့်မလို့ has ဆိုတဲ့ singular verb ကိုသုံးမယ် he has breakfast ဒီနေရာမှာ has ကစားတယ်ဆိုတဲ့အဓိပ္ပာယ်ရှိတယ် he has breakfast ကျောင်းသွားတယ်9နာရီဆိုကျောင်းသွားပြီအမြဲသွားတာမလို့ he goes to school at 7 o'clock အချိန်ရဲ့ရှိမှာ at ကိုသုံးမယ် So we use the present simple to talk about things we usually do အမြဲလို့လုပ်တဲ့အရာတွေကိုပြောတဲ့အခါမှာ present simple ကိုသုံးမယ် When the pronoun ဆိုတာ he တို့ she တို့ it တို့အဲ့လို pronoun တွေရှိမယ် we you they I ဒါတွေရှိမယ်ပေါ့အဲ့တော့ he she it ဆိုတဲ့ third person တွေပေါ့နော်အဲ့ဒါအကြောင်းပြောမယ် third person pronoun တွေနဲ့ပတ်သက်ပြီးပြောမယ် သူသူမ၎င်းပေါ့နော်ဒါတွေကိုပြောမယ်ဆိုရင်ဆရာမတို့က s ဆိုတဲ့ singular verb ဖြစ်အောင်လုပ်ရမယ် so အဲ့လိုလုပ်တဲ့အခါမှာတခါတလေကြာရင် go go ဆိုရင် o နဲ့ဆုံးတာ o နဲ့ဆိုရင်တော့ s တင်ထည့်လို့မရဘူး es ဆိုတာထည့်ရတယ်နော်ပြီးတော့ verb hav have ဆိုတဲ့ verb လေးကြတော့သူ့ကို singular verb ပြောင်းခြင်းတဲ့အခါမှာ hav မဟုတ်တော့ဘူး singular verb ကိုလုပ်ချင်ရင် has has လို့ပြောင်းရတယ် o နဲ့ဆိုရင် es ထည့်ရတယ်ကြည့်ရအောင်ရိုးရိုးဟာတွေမှာတော့ s လေးပဲထည့်ရုံပဲ he get ဆိုရင် s လေးထည့်မယ် he gets up he goes he has she gets up she goes she has it gets up it goes it has ဒါမျိုးလေးတွေပေါ့နော် true false လုပ်မယ် look at the pictures there are 5 pictures 1 2 3 4 5ပုံ5ပုံရှိတယ် and look at the time အချိန်တွေကြည့်6 o'clock မှာသူမနက်ဆိုထပြီ Jamie gets up at 6 o'clock မနက်6နာရီဆိုရင်ထပြီအဲ့တော့မှန်တယ် true he goes to school at 8 o'clock မနက်8နာရီဆိုရင် goes to school ကျောင်းသွားတယ်တဲ့မှန်လားမှန်ဘူးလားမှန်တယ်မှန်တဲ့အတွက်ကြောင့်မလို့ true he goes home at 2 o'clock 2နာရီဆိုရင်အိမ်ပြန်တယ်တဲ့2နာရီဟုတ်လားမဟုတ်ဘူး3ကိုပြထားတဲ့အတွက်ကြောင့်မလို့ this sentence is false he has dinner ညစာစားတယ် at 8 o'clock 8 o'clock မှာညစာစားတယ်ဆိုတော့မှန်တဲ့အတွက် true he goes to bed at 10 o'clock 10 o'clock မှာအိယာဝင်တယ် goes to bed ဟုတ်လား9 o'clock မှာဝင်တာဖြစ်တဲ့အတွက်ကြောင့်မလို့ false လို့ရေးမယ်အဲ့တော့ကျွန်တော်တို့ကအကြောင်းကိုသွားတယ်ဆိုရင် he နဲ့တွဲသုံးမယ်ဆိုရင် goes to school လို့ပြောတယ် I နဲ့ပြောတယ်ဆိုရင်တော့ go မှာ s မထည့်ရဘူး es မထည့်ရဘူး I go to school they go to school we go to school you go to school လို့ပြောမယ် he တို့ she တို့ဆိုရင်တော့ go မှာ s ထည့်ရမယ်နော် goes home ဆိုတာအိမ်ပြန်တာ has dinner ညစာစားတာ goes to bed ဆိုတာအိယာဝင်တာ gets up ဆိုတာမနက်ထတာ
chain ye shima zero preposition you at go no preposition. Jamie gets up at 6 o'clock. He goes to school at 8 o'clock. He goes home at 2 o'clock. He has dinner at 8 o'clock. He goes to bed at 10 o'clock. Number 1 number 2 number 2 look. Look at the pictures. Match sentence match the phrases, no phrase and then write it down. Write low up, no did daddy gets up at 6 o'clock. Okay, that grandpa ga manasa sare so grandpa 7 o'clock 7 o'clock grandpa has breakfast no manasa sare has breakfast grandpa has breakfast at 7 o'clock at 7 o'clock. Hello, grandma so a papa grandma ga yasa sare 7 o'clock grandma has dinner at 7 o'clock. Kaole Jimmy ga 8 o'clock so Jimmy goes to school at 8 o'clock. Jimmy Dalia Ellison Ellison ga goes to bed at 8 o'clock. 8 o'clock mom Amiga mom goes home at 2 o'clock. 8 sentence teacher teacher sentence Dad okay check Dad gets up at 6 o'clock. Grandpa has breakfast at 8 not 8 o'clock 7 o'clock 7 o'clock 7 o'clock. And Jamie goes to school at 8 o'clock. Grandma has dinner at 7 o'clock. Allison goes to bed at 8 o'clock. Mom goes home at 2 o'clock. Number 3 Number 3 are complete the sentences. Sentences ko yeme pay thare namme li de Anna pay thare Bob pay thare Clara Steve no အဲ့နာမည်လေးတွေပေးထားတယ် so သူတို့ကတယောက်ချင်းစီပဲဖြစ်တဲ့အတွက်ကြောင့်မို့သူတို့ကိုသုံးတဲ့အခါမှာ verb တွေကိုပြောင်းရမယ် verb တွေကိုပြောင်းရင် singular verb တွေပြောင်းရမယ် singular verb ဆိုတော့ s to es to ထည့်မယ် get ဆိုရင် s ပဲထည့်မယ် have ဆိုရင်သူတို့တယောက်တည်းဖြစ်တဲ့အတွက်ကြောင့်မလို့ has လို့ပြောင်းမယ် go ဆို o နဲ့ဆုံးတာမလို့ goes go ဆိုပြီးတော့တွားရမယ် ဒီမှာအချိန်လေးတွေပေးထားတယ်အချိန်တွေရဲ့ရှေ့မှာ at သုံးမယ်ပေါ့နော် ဒီမှာ at 6 o'clock at 6 o'clock မှာ Anna ထတာမလို့ gets up Bob ကိုကြည့်ရအောင် look at Bob Bob က 9 o'clock Bob က 9 o'clock မှာဘာလုပ်တာလဲဆိုရင် he goes to bed so ခြာရေးပါ he goes to bed go မှာ es ထည့်ရမယ် Bob ကတယောက်တည်းမလို့ Clara at 7 o'clock 7 o'clock မှာ Clara ထတာနော် 7 o'clock မှာထတာဖြစ်တဲ့အတွက်ကြောင့်မလို့ gets gets up နော်နောက်တစ်ခုက Steve က 8 o'clock မှာသူဘာလုပ်လဲ Steve ကလည်းထတာပဲဒါကြောင့်မလို့ Steve gets up at 8 o'clock Bob look at Bob က 8 o'clock မှာhas dinner လောက်တာမလို့ Bob has dinner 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 at 8 o'clock look at Anna 9 o'clock မှာဘာလုပ်လဲ so she goes to bed Anna goes to bed at 9 o'clock အဲ့တော့အဲ့ဒီဟာလေးကိုပြမလား Anna Bob Clara and Steve ကတယောက်ချင်းစီဖြစ်တဲ့အတွက်ကြောင့်မလို့ verb တွေမှာ singular ဖြစ်အောင်SES ထည့်ရတယ်
Get ဆိုရင် s ထည့်တယ် gets up have dinner ဆိုရင် has dinner လို့ပြောင်းရမယ် go မှာ es ထည့်ရတယ်နော်ဒါလေးရပြီဆိုရင်တစ်ခေါက်ဖတ်ပြပါမယ်စာအုပ်ထဲမှာလည်းအဖြေလေးတွေကိုလိုက်ပြီးတော့ရေးပါ Anna gets up at 6 o'clock Bob goes to bed at 9 o'clock Clara gets up at 7 o'clock Steve gets up at 8 o'clock Bob has dinner at 8 o'clock Anna goes to bed at 9 o'clock ဒါလေးရပြီဆိုရင်ဒီကျတော့ဒီတစ်ခေါက်ကအငင်းနေလုံးမယ် तू မထဘူး तू မလုပ်ဘူး तू မစားဘူးဒါမျိုးပြောတဲ့အခါမှာ he she it ကိုအငင်းလုပ်တဲ့အခါမှာ go ရဲ့အရှိမ doesn't ဆိုရထည့်ရမယ် d o e s n apostrophe t doesn't ဆိုတာဘာကိုပြောရလဲဆိုရင် does not ကိုပြောတာအဲ့လိုမျိုးဆိုရင်သူ့ရဲ့နောက်မှာတော့ go လို့ပဲရေးရုံပဲမထဘူးဆိုရင် does not get up လို့ပြောမယ်နော်ကြည့်ကြည့်အောင် Allison စာဒီကောက်ပါလေ Allison ကမနက်6နာရီကိုမထဘူး9နာရီမှထတယ် Allison doesn't get up at 6 o'clock she gets up at 7 o'clock အဲ့တော့ present simple ကိုဒီတစ်ခေါက်က negative ပြောမယ် negative ကမလုပ်တာတွေကိုပြောတာ to talk about things we do not usually do so he or she or it တို့ဆိုရင်အငင်းလုပ်တဲ့အခါမှာ you have to use doesn't plus verb your verb ကိုသုံးမယ် he doesn't go to school သူကျောင်းမသွားဘူး she doesn't have breakfast နက်စာမစားဘူးအဲ့တော့သိရမှာကကျွန်မတို့က your verb ပဲထည့်ရမယ်အငင်းနေရဲ့အနောက်မှာနော်အရှိကတော့ he she it မလို့ doesn't ဟုတ်တယ်နောက်က go have go ပဲသုံးတော့တယ် doesn't ဆိုတာ does not go ပြောတာပါအဲ့အချက်တွေကိုသိပြီဆိုရင်ကျွန်တော်တို့အောက်ကဟာလေးကိုဖြည့်ကြည့်မယ် look at the picture tick လုပ်တယ်ဆိုတာဒီကျတော့အမှန်ဖြစ်တာကိုပြောတာပါ tick the correct one ကြည့်ကြည့်မယ်နော် look at the time 6 o'clock ကိုပြောထားတယ် he သူကထတာ he gets up at 7 o'clock တဲ့သူ 7 o'clock မှာထတယ်တဲ့ထလားမထဘူး6မှာထတာမလို့သူ7 o'clock မှာမထဘူးဆိုတဲ့ sentence ကမှန်တယ် he doesn't get up at 7 o'clock he goes to school at 9 o'clock 9 နာရီမှာကျောင်းသွားတယ် he doesn't go to school at 9 o'clock 9 နာရီမှာကျောင်းမသွားဘူး which sentence is correct yes he goes to school at 9 o'clock he has dinner at 6 o'clock ကမှန်လား he doesn't have dinner at 6 o'clock ကမှန်လား 6 o'clock မှာစားလားမစားဘူး so he doesn't have dinner at 6 o'clock is correct she goes home at 3 o'clock 3 o'clock မှာအိမ်ပြန်လာတယ် yes correct she doesn't go home at 3 o'clock ကမှားတယ်သူ3နာရီမှာအိမ်ပြန်လာတယ်She has dinner at 7 o'clock 7 o'clock ဟုတ်လားမဟုတ်ဘူးမဟုတ်တဲ့အတွက်ကြောင့်မလို့ she doesn't have dinner at 7 o'clock is correct ဒါလေးရမလားရသွားတယ်ဆိုရင်အဖြေမှန်ရေးထားတဲ့ sentence လေးတွေကိုဖတ်ကြည့်မယ် he doesn't get up at 7 o'clock he goes to school at 9 o'clock he doesn't have dinner at 6 o'clock she goes home at 3 o'clock she doesn't have dinner at 7 o'clock နော် okay ဒါမျိုးလေးရပြီဆိုရင်ကျွန်တော်တို့ဒီ sentence တွေကိုဒီတစ်ခေါက်က make the sentences negative အငင်းလုပ်ကြရအောင် he gets up at 6 o'clock မနက်6နာရီထတယ်အငင်းလုပ်ရမှာမထဘူးလို့ပြောရမှာမထဘူးလို့ပြောတဲ့အခါမှာ he ဆိုတော့ doesn't ကိုသုံးမယ် gt ရဲ့ s လေးကိုဖြုတ်လိုက်မယ် get up at 6 o'clock လို့ပြောမယ်အငင်းလုပ်တဲ့အခါမှာ doesn't ရဲ့ s တွေဖြုတ်ရတယ်ဖြုတ်ပြီး real verb လေးပဲထားပြီးတော့ he doesn't get up at 6 o'clock နောက်တစ်ခုလုပ်ကြည့်မယ် she goes to school at 8 o'clock အဲ့ကြဘယ်လိုပြောမအောင် she မလို့ doesn't သုံးမယ် go ရဲ့ es လေးကိုဖြုတ်ချလိုက်မယ်အဲ့တော့ she doesn't go to school at 8 o'clock လို့ပြောမယ် he has dinner at 9 o'clock ဆိုရင် he doesn't have ကိုပြန်ပြင်မယ် have dinner at 9 o'clock လို့ရေးရမယ် she goes to bed at 7 o'clock မထဘူးဆိုရင်အဲ့ရမဝင်ဘူးဆိုရင် she doesn't go to bed at 7 o'clock
She goes home at 4 o'clock. 4 o'clock ma she doesn't go home at 4 o'clock. He goes to bed at 9 o'clock. 9 o'clock ma 9 o'clock ma he doesn't go to bed at 9 o'clock လို့ပြောရမယ် so ဒါလေးတွေကိုအဖြေမှန်လေးတွေခြရေးကြည့်ရအောင် and အဲ့အချိန်မှာ teacher ကလည်းရေးပေးမယ်ဒါပေမဲ့ teacher ရေးတာလေးကိုခဏ pause လုပ်ထားပြီးကိုယ့်အကိုအရင်ရေးကြည့်ပါပြီးမှအဖြေစစ်ပါနော် so အဖြေလေးတွေကိုခြရေးပြီးပြီလားတစ်ခေါက်ပြန်ဖတ်ပြမယ်နော် ကျမတို့ကဒီဝါကျတွေ sentence တွေကို make the sentences negative အငင်းပြောင်းမယ်အငင်းပြောင်းတဲ့အခါမှာ he gets up at 6 o'clock အငင်းပြောင်းတဲ့အခါမှာ he ဖြစ်တဲ့အတွက်ကြောင့်မလို့ဗာလေးထည့်တော့ဆိုရင် doesn't ထည့်တယ် get ရဲ့ s လေးကိုဖြုတ်ပလိုက်ရတယ်ရိုးရိုး verb 1လေးပဲထားမယ် verb infinitive လေးထည့်တာပေါ့နော် he doesn't get up at 6 o'clock she goes to school at 8 o'clock she goes ဆိုတော့ negative ပြောင်းတဲ့အခါမှာ doesn't ထည့်မယ် go က es ကိုဖြုတ်မယ် she doesn't go to school at 8 o'clock he has dinner at 9 o'clock ဆိုတော့အငင်းပြောင်းတော့ he doesn't has ရဲ့ရိုးရိုး verb က have အဲ့တော့ he doesn't have dinner at 9 o'clock she goes to bed at 7 o'clock she doesn't go to bed at 7 o'clock she goes home at 4 o'clock she doesn't go home at 4 o'clock he goes to bed at 9 o'clock he doesn't go to bed at 9 o'clock လို့ပြင်လိုက်မယ်ပေါ့နော်အဲ့ဒါပြီးရင်ဒီကြောင့် number 6ကိုတွားရအောင် number 6က make the information correct ဒီ information တွေကိုအောက်မှာ correct လုပ်ပေးရမယ် Anna Bob Clara and Steve ဆိုပြီးတော့ရှိတယ်သူတို့ထားတဲ့အချိန်တွေပြောထားတယ် have dinner ဆိုတော့ညစာစားတဲ့အချိန် go to bed ကအိပ်ရသွားတဲ့အချိန်ကြည့်ကြည့်အောင် Anna gets up at 7 o'clock တဲ့ Anna 7 o'clock မှာထားတယ်တဲ့ဟုတ်လားမဟုတ်နေဘူး Anna ဘယ်ချိန်ထားလဲဆိုရင်6 o'clock မှာထားတာမလို့ Anna 7 o'clock မှာမထားပါဘူးလို့ပြောရမယ် so Anna မိန်းကလေးမလို့ she လို့ပြောလိုက်တယ် she doesn't get up at 7 o'clock သူမနက်9နာရီမထားဘူးထားတာက6နာရီဆိုတော့ she ဖြစ်တဲ့အတွက်ကြောင့်မလို့ get မှာ s ထည့်တယ် she gets up at 6 o'clock လို့ပြန်ပြင်ရေးတယ်အဲ့တော့ information ကို correct လုပ်ပေးရမယ်နော်နောက်တစ်ခုသွားရအောင် Bob Bob ဆိုတော့ယောက်ျားလေးနော်ယောက်ျားလေးဆိုတော့ he လို့သုံးရတယ် Bob က gets up at 8 o'clock မှာထားတယ်တဲ့ Bob က 8 o'clock မှာမထားဘူးမထားတဲ့အတွက်ကြောင့်မလို့ဘယ်လိုရေးရမလဲဆိုရင် Bob ကမထားဘူးလို့ရေးရမယ် doesn't get up at 8 o'clock မထားဘူးဘယ်အချိန်မှာထားတာတော့7မှာထားတာ he ကတယောက်တည်းဖြစ်တဲ့အတွက်ကြောင့်မလို့ get မှာ s ထည့်မယ် he gets up at 7 o'clock လို့ပြန်ပြင်ရမယ်အဲ့ဒါပြီးရင် Clara လို့ပြောရင်သူမ she လို့ပြောရမယ်သူကညစာပဲချိန်မှာစားအောင် dinner က9မှာစားတာမဟုတ်တဲ့အတွက်ကြောင့်မလို့9မှာစားတယ်8မှာစားတာမဟုတ်တဲ့အတွက်ကြောင့်မလို့ကျမတို့က she doesn't have dinner at 8 o'clock 8 o'clock မှာမစားဘူးသူဘယ်ချိန်မှာစားလို့ဆိုတော့9 o'clock မှာစား9 o'clock မှာစားရဆိုတော့ she ဖြစ်တဲ့အတွက်ကြောင့်မလို့ she has dinner at 9 o'clock လို့ပြန်ပြင်မယ်ပြီးရင် look at Steve ကိုကြည့်မယ် Steve က goes to bed at 7နော်7မှာ8ရဝင်တာသူကပြောထားတာ8မှာဆိုတော့မဟုတ်ဘူးမဟုတ်တဲ့အတွက်ကြောင့်မလို့ Steve ကယောက်ျားလေးဆိုတော့ he လို့ပြောမယ်မသွားဘူး doesn't go to bed 8ရမဝင်ဘူး at 8 o'clock မှာမဝင်ဘူး Steve ဘယ်ချိန်မှာဝင်တော့ဆိုတော့8ရဝင်တာ7မှာဝင်တယ်7မှာဝင်တာမလို့ Steveကယောက်ျားလေးမလို့ he လို့သုံးတယ် he goes to bed at 7 o'clock လို့ပြန်ပြင်ရေးမယ်အဲ့ဒါပြီး Anna ကိုကြည့်မယ် Anna ဆိုတာမိန်းကလေး Anna က has dinner at 9 o'clock Anna dinner စားည9နာရီဟုတ်လားမဟုတ်ဘူး9နာရီဆိုတော့ဆရာမတို့ပြန်ပြင်ရေးမယ် Anna has dinner at 9 o'clock မဟုတ်တဲ့အတွက်ကြောင့်မလို့ Anna မိန်းကလေးဆိုတော့ she doesn't have dinner at 9 o'clock သူစားတာပဲချိန်တော့ Anna စားတာ dinner စားတာကည9နာရီမှာစားတာဆိုတော့ she
has dinner at 7 o'clock လို့ပြန်ပြင်ရေးမယ်အဲ့တော့ sentence အမှန်လေးတွေကိုတစ်ခေါက်ပြန်ပြီးတော့ဖတ်ပြမယ် She doesn't get up at 7 o'clock she gets up at 6 o'clock Bob က he လို့သုံးမယ် he doesn't get up at 8 o'clock he gets up at 7 o'clock Clara ကကျတော့ she doesn't have dinner at 8 o'clock she has dinner at 9 o'clock Steve ကဆိုတော့ he လို့သုံးမယ် he doesn't go to bed at 8 o'clock he goes to bed at 7 o'clock အဲ့ဒါပြီးရင် Anna she လို့သုံးမယ် she doesn't have dinner at 9 o'clock she ဖြစ်တဲ့အတွက် has ပြောင်းမယ် she has dinner at 7 o'clock ဒါဆိုရင်ဒီဆရာတို့က unit 8ကိုပြီးပါပြီ unit 8က present simple tense တွေကိုပြောသွားတာဖြစ်ပါတယ် present simple tense တွေမှာ he တို့ she တို့ it တို့ဆိုရင်ဆရာတို့က singular verb တွေသုံးမယ်ဒီနေ့ singular verb 3လုံးတင်ခဲ့3လုံးက go ရယ်နောက်တစ်ခုက have ဆိုရဲစားတယ်ဆိုတဲ့ဟာကိုတင်ခဲ့တယ် and then ပြီးတော့ကျတော့ get up ကိုတင်ခဲ့တယ် he she it နဲ့တွဲမယ်ဆိုရင် singular verb တွေမှာ ses တွေထည့်ရမယ် have ဆိုရင်တော့ has ကိုပြောင်းရမယ်အငင်းဆိုရင်တော့ doesn't လေးနဲ့တွဲသုံးရမယ် he she it မှာ doesn't သုံးပြီးတော့အနောက်က main verb မှာ s တွေ es တွေပါရင်ပြန်ပြီးတော့ဖြုတ်ရမယ်အဲ့တော့ဥပမာတစ်ခုပြောမယ်ဆိုရင်သူမနက်ဆိုရင်6နာရီထတယ်ဆိုရင် he gets up at 6 o'clock လို့ပြောမယ်မနက်6နာရီမထဘူးဆိုရင် he ဖြစ်တဲ့အတွက် doesn't he doesn't get up အဲ့မှာ s ဖြုတ်ရမယ် get မှာ he doesn't get up at 6 o'clock အဲ့ဒါမျိုးလေးပြောရမယ်မနက်စာစားတယ် he has breakfast at 7 o'clock မနက်စာ9နာရီမှမစားဘူးဆိုရင် he doesn't have ပြောင်းရမယ် breakfast at 7 o'clock အဲ့ဒါလေးပြီးရင်ညဝင်တာကိုပြောမယ်အဲ့မှာ go မှာ o နဲ့ဆုံးတဲ့အတွက် es သုံးမယ် she goes to bed at 9 o'clock she doesn't go to bed at 9 o'clock ဒီလိုမျိုးလေးပြောသွားမယ်ဒီနေ့ present simple အကြောင်းသင်သွားတာဖြစ်ပါတယ်နောက်တစ်ပတ်မှာဒီကျတော့ unit 9ကိုဆက်သင်ပါမယ်ဟိုကတော့ unit 8ပြီးသွားတာဖြစ်ပါတယ်ဒီကျတော့မြန်မာ teacher က teacher ဖြစ်ပါတယ်Thank you for watching. See you in next video. Bye bye.